ပါကင်ဘရိတ်နဲ့ဘရိတ်ပတ်တယ်ကိုဘာကြောင့်ဆက်စဲတဲ့လဲဒေါက်တာမြတ်မြတ်ကကားရတဲ့ခါကျရင် gear position ကိုပြန်မထားပြီးပဲရက်လေးရှိကြပါတယ်။အဲဒီလိုမျိုးကားရတာတွေကမြင်မြင်ရဲ့နေရာမျိုးတွေဒါမှမဟုတ်ဂုံးတက်ဂုံးဆင်းတို့လိုနေရာမျိုးတွေမှာဆိုရင်ကားလိမ့်သွားတာမျိုးတွေဖြစ်လာနိုင်ပါတယ်။ဒါကြောင့်ကားရတဲ့ခါတိုင်းပါကင်ဘရိတ်လို့ခေါ်တဲ့ handbrake ကိုအသုံးပြုတာကပိုပြီးတော့ဆက်ဖြစ်စေပါတယ်။ပါကင်ဘရိတ်ကောင်းမွန်မှုရှိမရှိသိနိုင်မှုလဲဆိုရင်ပါကင်ဘရိတ်ကိုအပေါ်ကိုဆွဲပြီးတော့ဆက်စစ်ကြည့်နိုင်ပါတယ်။အခုလိုမျိုး၄ချက်ကနေ5ချက်လွှဲရှိနေဆိုရင် parking brake ကကောင်းမွန်မှုရှိပါတယ်။နောက်တစ်ခုက brake button ။ကျွန်တော်တို့ auto ကားတွေမှာကားဆန်လို့မယ်ဆိုရင် brake button ကိုနင်းပြီးမှကားဆန်ထုတ်လို့ရတာပါ။အဲ့လိုမျိုး brake button ကိုနင်းလိုက်တဲ့အချိန်မှာ brake button ကအောက်ခြေကိုပျော်ဆင်းသွားမှာဖြစ်ပါတယ်။အဲ့လိုမျိုးမဟုတ်ဘဲနဲ့ brake button ကအောက်ခြေကိုပုံမှန်ထပ်ပုံပြီးပျော်ဆင်းသွားတာမျိုးဒါမှမဟုတ်ပုံပြီးမာနေရမျိုးဆိုရင်တော့ဖော်ဖက်ကြီးစားပဲဆန်တာလေးမှာတော့ရောက်ဆက်ဆဲတက်ပါတယ်။အားလုံးပဲတက်တာ။